Myanmar Bima, Federal A, Democracy A, Luke Yine, Diam Yadamudra, Dibur Winnie Jagun, or B to B Dabong, ya? Genom you take them, ma? Geno Dine, but a ma uzomo, no? Geno Zagai di Dama, Dibur Lebientani, eh? B do de eh? A that way, Sizani Bonya, no? Nizin, Misho Caniare. A duck can yare, a punk can yare, a nasa can yare. So a luri meow meazwa, no, general tongue down it, they need cheap, you don't do car yammy jar. So a nese, general, Misho can yare, that henry, no naga, tapia can yare, hurry. Daddy go, general, a suya pide, muda, yinu a suya boda, no? A nene, kaba, kula the magalu, no, pretty. Now, Nagaraga Kuni Bay Agency. A radigo general. The day part on Pausi Jane. Peter Aguni de Guyang, Luxi Jane. But all as a guaga, Nazim Chenide. Throw Kanzani are it. Doka, throw Luani a Kuni. A radiga. Yadin the Long Miang. No? Gula laws a solution, general. Danabata in Obia, a suyabo. A suyama so in all. Who when jita not him at all. Down when she's on at all. General Lugabian call my bob, no? So, Eric Winjita Nabo. So, the Danabada beat all, General Po Bido Luxi Jamar, no? So, Narga Luke Winjita Naru. Now, D.I. Winjita Na, no? Amuse me, Kale the Nay, Nanganjai, a BB Sayan Bubansas the A, a Golumab, no? So, we had a well only net, Dawen Shibare, Zagaima de la Shinibar, no? Shinibar, so. General, Myanmar a year ago. Are you such a Kayana, Makayana, Surabu? General Blue Chile, Soro. General Google Dwalai. Google Dwalai Bido. English Lu, General Myanmar, so be a Yaita like. Yaita like that, Jayma, Myanmar never the Bido bother any twelve other lay. No, Gaba Begon on the Abab Yoda lay. Naraga Jaro, Bedanita Nadia, Tin the lay. General G. Now, the nearer John of Blue G. the Lesser, General Yamalu Yaita Lucian, Twalade, Double Nibo, not Ara in a brother Bido. But Laudi Twala, the label, not General G. G. Bido, Yamayi, Bala, I am Sight Check Kayale, Makayale, General Sansipa. So, a good General Yaita Bisha Lide, General Good Life Ned Madakan Lady, man. No, now so more. G. Lide Kajaro, General D. The guy Dima, the law Nizim, no, General Nizim Yuarima, Misho da Psha Caniare, no Pansy Caniare, type what he pinned. Gabadarin in it, the law Matafuja, no, Nyaji. So, General Besuya, Winjero Balu, ladies, real highly, they Matafu. They Matadeka, General, I am Samu, ya, Arnade, Pungsam, shit, eh? General Solojana, I am Samu Arnade, Soraga, Gabad Gonza, only, but no. So, General Lisha, you like to think Madribu? So, General, Yama Media Area Solution, or English Lutala, Ia Rigaro, Dodomia Duyare, no Arafiale, General Tachu Duyare, no? So, General, Yama Bima, Bidure, a Yangu, Duka Yang,
တော့ရောက်နေတယ်ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေအများကြီးလိုနေဆိုတော့အာဆီယံကပေးတဲ့အကူအညီကလည်းမင်းအောင်လှိုင်ရှေကပွားမလားနော်သွားလို့ရှိရင်တော့မင်းအောင်လှိုင်ကသူ့ကိုကြိုးအတွက်အသုံးချမှာပဲဆိုတော့ကဘာကသွားမဲ့အကူအညီတွေလူသားချင်းဆိုင်ရာကူညီမှုတွေဒါတွေကတော့ကျွန်တော်တို့ဘီသူကနေတစ်ဆင့်ပဲသွားသင့်တယ်ဒါအပြင်ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရပေါ့နော်အဲ့ဒီကနေတစ်ဆင့်ပဲသွားသင့်တယ်နေဇက်ချက်ကျော်ပေါ့ cross border ပေါ့เนาะနောက် DBC လို့ဖွဲ့တွေရှိတယ်နောက်ကျွန်တော်တို့ CSO တွေ CBO တွေเนาะ NGO တွေရှိတယ် INGO တွေရှိတယ်အဲ့ဒီကနေတစ်ဆင့်သွားတဲ့ကျွန်တော်တို့တကယ်လို့စစ်ကောင်စီเนาะအကြမ်းဖက်သမားတွေလက်ကနေသွားမယ်ဆိုရင်အလွဲသုံးစားလုပ်တာတွေဖြစ်မယ်သူတို့ကဒီအကူအညီကိုသူတို့အတွက်အကျိုးရှိဖို့အသုံးချတာတွေဖြစ်လာမယ်သဘောရှိတယ်ဆိုတော့ကျွန်တော်အနေနဲ့အဲ့ဒါကိုကျွန်တော်တို့ NGO အစိုးရအနေနဲ့เนาะဒီလူသားချင်းစာနာမှုဆိုင်ရာအကူအညီတွေနောက်တစ်ခါကျတော့ဒီမှာအဲ့ရွာတွေဟိုးပေါ့ဗျာနော်ပပဆဆရဲဆဆနေစင်မီးရှို့နေတဲ့ကိစ္စတွေဓာကြီးတွေကကပ္ပသတင်းတွေဖြစ်နေရမှာနော်နောက်တစ်ခါကျနေစင်မတရားသဖြင့်ဖမ်းဆီးတပ်ဖြတ်ခံနေရတယ်နော်ရွာသူရွာသားတွေကလက်လုပ်လေးတွေနဲ့ခုခံကာကွယ်နေရတယ်အဲ့ဒါကိုပေါ်အောင်ဗျာကပ္ပသတင်းတွေနဲ့ဖြစ်နေတဲ့ဆိုတော့ဓာကိုကျွန်တော်အနေနဲ့တင်ပြခြင်းနော်ဆိုတော့ဟိုမှာဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့ကြီးနော်တို့အနေနဲ့ကရှိတဲ့ဟာလေးတွေနဲ့ခုခံတိုက်ပွဲဝင်နေတယ်နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစိုးရဘိုင်းကလည်းလိုအပ်တဲ့လက်နက်ခရမ်းမီးကြောက်တွေပေါ့ဗျာနော်စာနယ်ရိက္ခာတွေရောဗဏ္ဍာငွေကြေးတွေရောအကောင်းဆုံးအမြန်ဆုံးကျွန်တော်တို့စီစဉ်ပေးနိုင်ပါစေလို့လည်းကျွန်တော်အနေနဲ့ဆန္ဒပြုပါတယ်တောင်းဆိုပါတယ်တိတ်အရေးကြီးပါတယ်နော်ကျွန်တော်တို့စကိုင်းကကျွန်တော်တို့ရဲ့တကယ်ကိုလုံးဝလွတ်မြောက်တဲ့နေမြေဖြစ်လာတဲ့ဒေသပါဒါကြောင့်မလို့ဒီဒေသကိုကျွန်တော်တို့အာယုံဆိုင်ပြီးတော့ပို့ပြီးတော့ကူကြဖို့လိုတယ်ပို့ပြီးတော့ကျွန်တော်တို့ဝိုင်းပြီးတော့ပေါ့ဗျာเนาะအာယုံဆိုင်လာအောင်ကဘာလဲအာယုံဆိုင်လာအနည်းဆုံးကုလသမဂ္ဂကနေကျွန်တော်တို့ပြောတဲ့ဟာမျိုးเนาะဂျနီဗာကပြောတဲ့ဟာမျိုးเนาะလူသားချင်းစာနာတဲ့ကိစ္စလိုမျိုးဒါမျိုးတွေကျွန်တော်တို့ဖြစ်တဲ့လို့ကျွန်တော်တို့ထင်တယ်ဒါကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားမရသေးပါဘူးเนาะကျွန်တော်တို့ဒါကတကယ်ကိုလုံနိုင်လားမလုံနိုင်လားဆိုတာကဘာမှဝေးဝေးမကြည့်နဲ့ဗျ Google မှာသွားပြီးတော့မြန်မာဆိုပြီးတော့အင်္ဂလိပ်လိုရိုက်ထည့်ပြီးကြည့်ကြည့်လိုက်เนาะမြန်မာ news ဆိုပြီးတော့ရိုက်ထည့်ကြည့်လိုက်မြန်မာဆိုပြီးတော့ images မှာသွားရှာကြည့်ကြည့်လိုက်အဲ့မှာထွက်လာတဲ့ဓာတ်ပုံတွေเนาะ Google ရဲ့ first page ပေါ့ဗျ page number 1မှာဘာတွေထွက်လာသလဲဆိုတဲ့ဟာကမြန်မာရေးကိုဘယ်လောက်ထိအောင်เนาะအာယုံဆိုင်သလဲအဲ့တော့အာယုံဆိုင်မှုရအောင်ကျွန်တော်တို့ဘာတွေလုပ်သင့်သလဲเนาะဓာတ်တွေကျွန်တော်ဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကလည်းကျွန်တော်တို့နေဆက်ဖြတ်ကျော်နဲ့လာသင့်တယ် NGO ကနေတစ်ဆင့်လာသင့်တယ်ဆိုတော့ဒီကယ်လို့သာနိုင်ငံတကာရှေ့ရအကူအညီပေါ့ဗျလူသားချင်းစာနာမှုဆိုင်ရာအကူအညီတွေရမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ NGO မှာရှိတဲ့ငွေကြေးဖြစ်ဖြစ်เนาะပြည်တွင်းအလူရှင်ကငွေကြေးဖြစ်ဖြစ်အဲ့ဒါတွေကိုကျွန်တော်တို့တစ်ဖက်တိုက်ပွဲတွေနေရာမှာကျွန်တော်တို့သုံးလို့ရဆိုတော့ဒါကြောင့်မလို့ဒါကလည်းသိအရေးကြီးပါတယ်စကိုင်းမှာနေစင်တဲ့အမြရွာတွေမိတိုက်ခံနေရတယ်เนาะစစ်ဘေးဆောင်တွေအများကြီးဖြစ်နေတယ်ဒါကြီးကကျွန်တော်ပြည်သူတွေကပ္ပပြည်သူတွေရဲ့အာယုံဆိုင်မှုမရဘူးเนาะနောက်တစ်ခါကျတော့ကပ္ပသတင်းတွေမှာလည်းအာယုံဆိုင်မှုမရဘူးကပ္ပခေါင်းဆောင်တွေရှိမှာလည်းအာယုံဆိုင်မှုဒီလောက်ကြီးမရဘူးဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြချင်တာကအဲ့စကိုင်းမှာဖြစ်နေတဲ့ကိစ္စဖြစ်ဖြစ်မြမတူပြည်လုံးမှာဘယ်ကိစ္စပဲဖြစ်ဖြစ်ဝင်ကြီးတွေအားလုံးနဲ့ဆိုင်နေအစိုးရအဖွဲ့မှာပါဝင်တဲ့သူတွေအားလုံးနဲ့ဆိုင်တယ်။ဆိုတော့ဌာနဆိုင်ရာတွေကျွန်တော်တို့အထူးပြုပေါ့ဗျာ။ခွဲထားပေမဲ့เนาะဘယ်အစိုးရဝင်ကြီးမစုဒီကိစ္စကိုကျွန်တော်တို့အမြဲတမ်းကပ္ပခေါင်းဆောင်တွေတွေ့ရင်ဖြစ်ဖြစ်မီဒီယာနဲ့တွေ့ရင်ဖြစ်ဖြစ်ကျွန်တော်တို့ highlight လုပ်ဖို့လိုတယ်။အဲ့ဒါလေးကိုလည်းကျွန်တော်တင်ပြချင်တာ။နောက်မီဒီယာအင်တာဗျူးတွေပေါ့ဗျာเนาะကျွန်တော်တို့ဒီ NUG ရဲ့ထိပ်ပိုင်းနေရာတွေပေါ့ဒီဝင်ကြီးလိုဟာမျိုးပေါ့ဗျာ။နောက်ကြောင့်ကိုစလဲလိုဟာမျိုးအဲ့မှာယူထားတဲ့ပုံစံတွေနဲ့အင်တာဗျူးဆိုလို့ရှိရင်လည်းအထူးသဖြင့်အင်္ဂလိပ်လိုအင်တာဗျူးတွေဆိုလို့ရှိရင်ကိုပေးခြင်းတဲ့ message ကပါဝါစေခြင်းလား။နောက်စကိုင်းမှာမီးရှို့နေတဲ့ကိစ္စနောက်တော့ကကြောင့်လူသားချင်းစာနာထောင်ပထမမှုဆိုင်ရာအကူအညီလိုနေတဲ့ကိစ္စလက်နက်လိုနေတဲ့ကိစ္စငွေကြေးလိုနေတဲ့ကိစ္စဘယ်ဝင်ကြီးမစုပြောခွင့်ရှိတယ်။ဘယ်ကုလသမဂ္ဂကိုစလဲမစုပြောခွင့်ရှိတယ်။ဘယ်မြန်မာနိုင်ငံကိုစလဲမစုပြောခွင့်ရှိတယ်။အဲ့တော့မီဒီယာအခွင့်အရေးများရလို့အင်တာဗျူးတွေဖြေမယ်ဆိုလို့ရှိရင်လေဒါတွေကိုကျွန်တော်တို့
ပါအောင်ဖြစ်သင့်တယ်เนาะကျွန်တော်တို့ဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအများကြီးလိုအပ်နေတယ်ဆိုတာကိုကျွန်တော်အနေနဲ့ပထမဦးဆုံးတင်ပြချင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလွတ်လပ်ရေးကြိုးပမ်းမှုစစ်ပွဲမှာစစ်ခွဲတွေကသူတို့ကလက်နက်ချင်းရှင်တိုက်တော့မနိုင်ဘူးမနိုင်တဲ့အခါကျတော့သူတို့ကဖြတ်လေးပြအနေနဲ့ရွာတွေကိုเนาะကျွန်တော်တို့ပြည်သူတွေကိုလိုက်ပြီးတော့မီးရှို့နေတယ်တပ်ဖြတ်နေတယ်ဖမ်းဆီးနေတယ်နှိပ်စက်နေတယ်ဓာတွေကိုကျွန်တော်တို့ကပေါ်အောင်ဖော်ပြနိုင်ဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ကလက်နက်ကင်ဆောင်နေခြင်းသည်အကြမ်းဖက်ခြင်းမဟုတ်ဘူးဒါကိုကျွန်တော်တို့ပြောနေတဲ့ခေါင်းဆောင်ပိုင်းတွေကိုယ်တိုင်ကရဲရဲဝံ့ဝံ့တတိရှိရှိပြောနိုင်ဖို့လိုပါတယ်မြမရဲကိုထောက်ခံနေထောက်ခံနေထောက်ခံနေအဲ့ဒီထောက်ခံနေဆိုတဲ့စကယ်လုံးလောက်ကဘလို့လောက်ဘူးဟုတ်ပြီဘလို့ထောက်ခံပါလေဒါတွေသိအရေးကြီးပါတယ်ဟုတ်ပြီမြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီကိုသွားဖို့ဆိုရင်ကျွန်တော်ညီမတို့ကတော့ဒါတွေလိုတယ်လက်နက်လိုတယ်ငွေကြေးလိုတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုတယ်ဒီအချက်၃ချက်ကအမြဲတမ်းပါတဲ့နဲ့အဖြစ်တွေဖြစ်တယ်နော်ဒါကတော့ဥဆောင်နဲ့အစိုးရအဖွဲ့အနေနဲ့ပို့ပြီးတော့လှုပ်ဆောင်သင့်ပါလေဆိုတော့ဒါကိုကျွန်တော်အနေနဲ့ဒီနေ့အထူးဂရုစိုက်ပြီးတော့တင်ပြချင်ပါတယ်နောက်ဆုံးများကိုကမီဒီယာအင်တာဗျူးမလုပ်နိုင်ဘူးဆိုရင်တော့မှယူကရိန်းသမ္မတဇာလန်စကီဘယ်လိုလုပ်တဲ့ကြည့်ပါနေ့စဉ်သူ့ရှိရနေပြီးတော့ဗီဒီယိုတက်နေတယ် Facebook ကနေနောက်သူ့ဘာသာစကားနဲ့ပြောတာယူကရိန်းဘာသာစကားနဲ့ပြောတာအဲ့ဒါကိုအင်္ဂလိပ်လို translation ကအော်တိုလုပ်ပေးလိုက်တယ်အဲ့တော့အင်္ဂလိပ်လိုနားလည်တဲ့သူတိုင်းကဖတ်လို့ရတယ်အင်္ဂလိပ်လို translate ပြီးပြင်သစ်လို့လည်းပြောင်းလို့ရတယ်ကြိုက်တဲ့ဘာသာကိုပြောင်းလို့ရတယ်ကမ္ဘာပြည်သူတွေရှိကိုနေ့စဉ်သတင်းစကားရောက်တယ်ဆိုတော့သူကလက်နက်တောင်းနေငွေချင်းတောင်းနေအကူကြီးတောင်းနေအားလုံးအတွက်ကိုသူကတတိရှိရှိနဲ့တောင်းတယ်အဲ့ဒါကိုလည်းသူ့ရဲ့စကားပြောတဲ့ဆွေးနွေးမှုတွေအကုန်လုံးမှာနေရာဒေသမရွေးဘူးသူပြောတယ်သူ့ရဲ့ Facebook ကနေပြီးတော့တင်တဲ့ဗီဒီယိုမှာလည်းပြောတယ်နော်ရုပ်ရှင်ပညာရှင်တွေနဲ့တွေ့တဲ့ games လို့ရုပ်ရှင်ပွဲတော်တွေမှာလည်းပြောတယ်တက္ကသိုလ်ဆရာဆရာမတွေနဲ့တွေ့တဲ့အချိန်မှာလည်းပြောတယ်ပါလီမန်မှာလည်းပြောတယ်အစိုးရနဲ့တွေ့တဲ့အချိန်မှာလည်းပြောတယ်သာမန်ပြည်သူတွေနဲ့တွေ့တဲ့အချိန်မှာလည်းပြောတယ်အဲ့တော့သူရှင်မှာတိကျတဲ့သတ်မှတ်ထားတဲ့စကားစုရှိတယ်ငါတို့ယူကရိန်းနေနော်ရုရှားရဲ့ကျူးကျော်မှုကိုကာကွယ်နေခြင်းဟာခုခံနေခြင်းဟာကဘာကြီးလုံခြုံဖို့ဖြစ်တယ်ငြင်းငြိမ်းအတွက်ဖြစ်တယ်ဒါကိုသူကအမြဲတမ်းပြောနေတယ်ပြောလိုက်ပြောလိုက်အဲ့ဒီသတင်းစကားပါတော့အောင်ပြောတယ်အဲ့တော့ကျွန်တော်တို့ NUG ကလူကြီးမင်းများအားကိုးချင်ပါတယ်နော်ဒါကြောင့်မလို့ဒီသတင်းစကားတွေပါအောင်ပြောပေးပါမြေပြင်မှာကလက်တွေ့ပြည်သူတွေကတိုက်ပွဲဝင်နေတယ်နော်ပြည်သူတွေကရသလောက်အကုန်လုံးကဝိုင်းပြီးတော့ထောက်ပံ့နေတယ်ကူးနေတယ်တစ်ချိန်တည်းမှာပဲနိုင်ငံတကာရှိအကူအညီရရင်ပိုကောင်းတယ်ရလဲရတဲ့လိုလဲလိုအပ်တယ်အဲ့တော့ဒါကိုယုံကြည်မှုအပြည့်နဲ့project တစ်ခုအနေနဲ့စီမံချက်တစ်ခုအနေနဲ့ campaign တစ်ခုအနေနဲ့ကိုလော့ကိုလုပ်တင်ပါတယ်ဟိုဝင်ကြီးဌာနရဲ့တာဝန်ဒီဝင်ကြီးဌာနရဲ့တာဝန်မဟုတ်ဘဲနဲ့မြမပီသူတရက်လုံးရဲ့အရေးဖြစ်တဲ့အတွက်ဝင်ကြီးဌာနအားလုံးအနေနဲ့ဒီသတင်းစကားတွေကိုပြောတင်ပါတယ်အဲ့တော့ဝင်ကြီးဌာနအချင်းချင်းပါလေနော်ဟိုဝင်ကြီးကတော့ငါဌာနကိုဝင်ပြောနေတယ်အဒီဝင်ကြီးကတော့ငါကိစ္စတွေဝင်ပြောနေတယ်အဲ့လိုမျိုးမရှိသင့်ပါဘူးမြမတပီလုံးအရေးမြမပီသူတဲ့အရေးအတွက်ကိုတာဝန်ပေးအပ်ထားခြင်းဖြစ်တဲ့အတွက်လိုအပ်သလိုသင့်တော်သလိုအချိန်မရွေးအမြဲတမ်းဒီသတင်းစကားတွေဟာပါနေရမယ့်ကိစ္စတွေဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းပါတယ်ဆိုတော့မနေ့ကကျွန်တော်တို့ NUG ကဝင်ကြီးပေါ့နော်ဆရာကြီးဒေါက်တာဇော်ဝေဆိုးဆိုတော့ UK ကဝင်ကြီးနဲ့တွေ့ရဲ့ဒါပြီးကျွန်တော်တို့ကြိုးစိုးပါတယ်ဝမ်းသာပါတယ်ကျွန်တော်တို့အားတက်ရပါတယ်နော်အမေရိကန်မှာတွေ့ပြီးအခုဗြိတိန်မှာလာတွေ့တယ်နော်ဆရာကြီးဒေါက်တာဇော်ဝေဆိုးတွေ့တယ်တွေ့ပြီးတော့မြမအရင်နဲ့ပတ်သက်ပြီးတော့ဝင်ကြီးချင်းသူတို့ပြောခဲ့ကြတယ်ဒါသည်တန်တမာရေးရာရှေ့ရောက်လာခြင်းဖြစ်တယ်ဒါကိုကျွန်တော်တို့ကြိုးစိုးပါတယ်နော်ဒါပြင်ကို29ရက်နေ့မှာလေဒီ UK ရောက်တဲ့နော်မြမဘီဘွားတွေနဲ့ဆရာကြီးနဲ့ကောနောက်ကကြတော့ကျွန်တော်တို့ဝင်းကြီးဒေါခင်မမမျိုးနဲ့ကောတွေ့ဖို့အစီအစဉ်ရှိတယ်အဲ့ဒါကိုလည်းကျွန်တော်ကိုယ်တိုင်လည်းသွားတက်မှာပါเนาะဒါကိုလည်းကြိုးစိုးပါတယ်
Dilo mio jenaro bidulurune. Titwe ne jingu jenaro wa juzubare. Soroma adoma jenaro. Asoyane bidu jama. Apiala pangu sasa miro. No madi dire dreni. No takali jalechen online ma biolu miare zagari. Darego arima yeni ni jenaro. Biolu yame. Tabiro yonji mure. Tisalo yama pchetetwa. Juzubare. So dinia matasate chono ni netemja jenaga. Along the Winjiri, Midumaso, Naraja of Gozaleri, Alo, Alo, Aloma. A gentleman, General Anjuji, a soya pueblo, no? And uses your general in a deep policy sayama. Policy muara de net though. Ararigo, General Keys in Twadine, Ba au. No nezide and ya, General. Nangaraga, a soya de good, General. Piobeba. Nangaraga, the Nina Narigo, Piobeba. Piore niama, General. A yeji de go page in a message. Padobo de yejiba. No? Loloze, a good Zagama Pibian in a gizari. Engle lo yate de kajaro. A miazu duyara, did it Google first page masue? Eaudiani duyare? No, General di Araviani duyare, no? Soro, Gabal the rent hana jide shigani bio. Time a duya. No? Dia by a dream of ya. No? Time a duya. Ado, General. And Ujima. The race is a when you can see the law, the name Janja is the law, no said way is the law. General Dana Bada Bido to the bit. Kabab gowns on Jiri and Chasada Kula Namakalu Puri and Chasada Nangan the Rita Nine and Chasada ING or like Chasabio Dari go general highlight Lone Buluba. So Umma Bealoche General Nama a Yegu Hole the Jojo Pipo Solushi. No? Natong Sunday. นะท้องสะดงสะเลสังฆาอะริมาบะโลผิดแก่ตะเลเนาะญะมะอะเยกูบะโลမျိုးကျွန်တော်တို့လုံစော်ခဲ့ကြတယ်လဲဆိုတော့တာတကားတွေကိုကြည့်ပါเนาะအဲ့တော့တနေ့နေ့ကိုပြန်ကြည့်ပါအဲ့တော့ဓာတ်ပုံတွေကိုပြန်ကြည့်ပါအဲ့တော့ငါဆိုလို့ရှိရင်ကျွန်တော်တို့ရခိုင်ရေးပြတဲ့အချိန်မှာကပတ်သတင်းဌာနတွေမှာအကုန်ပါတယ်เนาะအကုန်ပါတယ်ဟိုဆွေးရပြောလိုက်ဟိုဝင်ကြီးကပြောလိုက်เนาะဟိုမင်းသားကပြောလိုက်အဆုံးပြောကြတ
ဘာကြောင့်မပါသေးတာလဲအဲ့တော့ကုလသမဂ္ဂလိုဟာမျိုးတွေကဘာကြောင့်မပြောသေးတာလဲအများနဲ့နေစဉ်လို့ပြောပြီးတော့ဝဝေဆဆန်းနဲ့ထွက်နေရမှာမဖြစ်သေးဘူးဆိုလို့ရှိရင်တော့လုတ်တဲ့ခေါင်းဆောင်တွေကိုကူပြန်သုံးသက်ဖို့လိုတယ်ဆိုပြီးတော့ကျွန်တော်အနေနဲ့နိုင်ရှင်သုံးသက်ပြီးတော့တင်ပြပါတယ်เนาะဒါကတော့ကျွန်တော်တင်ပြခြင်းနဲ့စကိုင်းရဲ့အရေးပေါ့เนาะဆိုတော့ကျွန်တော်ဒီနေ့တင်ပြမယ
ကျွန့်တဲ့ သူတော်လူများအကြောင်း ဆိုပြီးတော့ ကျွန်တော် ခေါင်းစဉ်ပေးထားတယ် အဲ့ဒါနဲ့ ပတ်သက်ပြီးတော့ ကျွန်တော် တင်ပြကြတယ် ဆိုတော့ဗျာ လူအမျိုးမျိုးပေါ့ လူအမျိုးမျိုးထဲမှာမှာ ကျွန်တော်တို့မြန်မာပြည်မှာ အခုမြန်မာအရေးကိုလုပ်တဲ့အခါကျတော့ လူကအကြမ်းဖျင်းအဖြစ် ကျွန်တော်ကြည့်ကြည့်တယ် လေ့လာကြည့်တယ် အနုပညာရှင်တွေကြားထဲမှာကော ပြည်သူတွေထဲမှာကော အကြမ်းဖျင်းက 3 မျိုးဗျာ တချို့ကကြားနဲ့တူတယ် တချို့ကကြောင်နဲ့တူတယ် တချို့ကကျွတ်နဲ့တူတယ် အဲ့မှာတော့ခွေးကြောင်တော့ထက်မပြောတော့ ခွေးဆိုတာတော့စစ်ခွေးရဲခွေးအကုန်လုံးတော့ ခွေးပေါ့ဗျာ နော် တို့တော့ကြောင်တော့မပြောတော့ ကျွန်တော်လူကြောင်ပြောမယ် အဲ့တော့ ကျွန်တော်တို့ဒီ အရေးခင်းနေဖြစ်တယ် မြမအရေးတွေဖြစ်တယ် နော် ဆိုတော့အခုဆိုလို့ရှိရင် ကျွန်တော်တို့ဒုတိယလွတ်လပ်ရေးတိုက်ပွဲကြီး ကျွန်တော်တို့တိုက်ပွဲဝင်နေကြတယ် အဲ့ဒီအချိန်မှာ ကျွန်တော်တို့လူတွေတွေ့ရတာဗျာ အမျိုးမျိုး နော် ပထမဆုံးတွေ့ရတဲ့အုပ်စုကတော့ကျွန်တော်တို့ကြားအုပ်စု တို့ရောအရန်လေးစားဖို့ကောင်းတဲ့အုပ်စု တို့ကကြားတယ်လို့ပဲပြတ်သားတယ်ရဲရင်တယ် တတ်တိရှိတယ် ပြည်သူဘက်ကအပြည့်အဝရက်တယ် အမှန်တရားဘက်ကရက်တယ် တရားမျှတမှုဘက်ကရက်တယ် အစိုးဆုံးဒီကိုဆက်လက်တိုက်ပွဲဝင်တယ် ဆိုတော့အနုပညာရှင်တွေကြားထဲမှာလည်း ဒီလိုကြားနဲ့တူသောအနုပညာရှင်တွေကျွန်တော်တွေ့ရတယ် တချို့တွေဆိုထောင်ကြတယ် နော် တချို့တွေဆိုရင်လက်နက်ကင်နေတယ် အစုံးတိဆက်ပြီးပေးဆက် လက်နက်မကင်တဲ့အနုပညာရှင်ကရုပ်ရှင်ရိုက်တယ် နော် ဒါရိုက်တာနာကြီးတို့ပေါ့ဗျာ နော် ရုပ်ရှင်ရိုက်တယ် နော် ကိုပေါ့တို့ဆိုလို့ရှိရင်လည်းနေ့စဉ်ချက်လိုက်ရိုက်လိုက်
guy lana guy like jono dwe ni ya da di lo anu pinyan shin ni pirwin ya anu pinyan shin ni so lo shin ni jono pirwin ma shi de twa name lo jono thauk ma pyaw daw bu a yan go le sa bo kaung ne cha ne du de anu pinyan shin ni so pi du de the ma le thon ni du da be yan ne a chain thi go cha ke do be tat thi shi shi ne a song song thi go nga ro di sa bi yin so ang lo me cha ke do tat thi shi de ကျားကဲ့သို့ရဲရင်ဒီလိုအမှုပညာရှင်တွေတွေ့ရတယ်ဒီလိုပြီးသူတွေတွေ့ရအဲ့ဒီထဲမှာမှာကျွန်တော်အမှုပညာရှင်တွေအကြောင်းကိုလည်းနည်းနည်း highlight လုပ်လေးရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘုံမှာအမှုပညာရှင်တွေဆိုတာကတာမန်ပြီးသူနဲ့မတူဘူးလीเนาะမတူဘူးအဲ့ဒါကြောင့်ကျွန်တော် ပြီးသူတွေနှလုံးသားတွေကိုလည်းသူတို့ကဆွဲကြိုင်နေတဲ့ပြီးသူတွေဖြစ်တယ်เนาะဆိုတော့ဒါပြင်သူတို့ကပြီးသူနဲ့ကြားထဲမှာပြီးသူပုံမှန်လည်းအများကြီးသူတို့ကလွှမ်းမိုးနိုင်တဲ့ပြီးသူတွေဖြစ်တယ်ဒါပြင်ကမှအခုတော်လည်ရေးထဲမှာအဆုံးထိဆက်လျှောက်နေတဲ့အမှုပညာရှင်တွေကအောင်မြင်နေတဲ့အမှုပညာရှင်တွေအဲ့လိုကြားနဲ့သူတဲ့အမှုပညာရှင်တွေကြားနဲ့သူတဲ့ပြီးသူတွေဆိုပါစို့ပြန်မျိုးပြပြောက်ကြားတ
ya bama si ni de, amela ni de, jari. Yang tu ya, ya kamu apa ma? Zinjan, syabiro. Apa ko bama matapa ni? Lewa mission ni ko lusang ni de, jari. Ada jono nyob ya jau jia. Tony juga apa? Di dalam saya kau ini jauh. Tumi kaya, telung tu kaya. Ada ni mau dia ko, soal ni de. Lebih ni kau, yeh ni kau, cha ni de. Nizin tay puri pasang ni biru. Jono jaga tu yeh ini, jaga tu tadi si de. Sekarang tay lu di dalam. No nizin, yang tu mau ingat puri bang, daya jualau cuaca di. Sekarang ni amnya suka su. Aduh, sekuat dengan yang sekarang dah ini so, ada. Aiyah macam mana dulu LDF, PDF, no? Tanya dah lana kaya boleh kah? Lana kaya soal hari, yang ni cerita lana kaya miro, di lana kaya jualan ibu mah, tiga sisi ni, satu ane ni, cari. Dah jingu, korai no, lana makan ni, ni thaya, todo tabu luke, no, gue je apa jingu ni? Asal tau apa je gure, sewa apa je gure, di lo lo ni le bidur le ciari babe, bajang le, toroga asongi duaare, tadi si le ciari, soram nyamabi ma di lo biduga amyazub jere, tadang cenderoye, cenderu bidur sesedi, ciane dure bidure miare adua, cenderoga di daibu, nai antai nene, nai go nai ma jere. Tapi memang di pintu ni, pintu kan type gua ni deh, di type gua mah, di lola ini coba mu, jira bung jima, terus guna gangsamu, no, gangsamu sura ni ama, guna ke energy bo, no, energy soya bayi ni, energy soya kau ko, turuga le kamu do gangsamu ni, si man kang gua mu ni tua pinai bulu, di lomyo lecchen seksa bi tua nai bulu, pintu kan belau be kau ni pintu sura ka. Type gue ni, no, ni dia mama dia ni ari, ari mana luar ni dia jari ku, china tu begini, ni lama baru siap itu, pesi pun ada ame, dah mada ni jenaru jero bujia, tolong ye jiga siapa yang, no, dah gak jenaru jani dua pintu reja, so tolong ye dia mabia, jenaru agus orang sih, jenaru tolong ye sah kerja, jenaru dari thami dia, mian ni hilu ano, thar tu. No, terori, mau ni aku kai biru, double hijau biru, tua lara double ni turai kama, lungen tu jahre ma, no, amyodo mi amyoda alu sikit ma, pau biru, tolong ini yesu anda di, telah sih, dah jamu jono duduk jahlo tenzabi kora, dah bi duduk kura ini tolong ini tema, degu tetehu nenek agane, bau ini biru amyaji amyaji gu, lusa biru penai. So, dah ni betul dia. Dah zaman lu dulu ah, jangan itu doa nubinyasa ni ah. Di lo jangan itu doa nubinyasa ni gu. Jangan itu le bidu ni gu.
Now the change in the world, federal democracy, Piranzuji. Tita Nechima, the get good to gang you be do. I be a me buguri pete. Talk him a buguri pete. Pajale drua, Pidu bomba, Tessa shibido, Pidu shigadi, Yeti bido, Amandiadra, Yeti yellow. Torogo, Abijibi. General, and now get your money and drug. Say Charlie. That Jane do the general be the region. And our general be the way, Coco Sansiba. Tima. Narodi, top of the dabje, Sashi Nidala. The Gago Mutiab Jam Mission ego, Salon Nidala. Lanagai Dola ego, Sabido, the Sashishi, Kain Sweat Hadala. Arazo, Generoa, Jave. Eddie Jabje, the Generoa, Yane, Tadishi, Nayan Dining. Generoa, Jabje Bulu. Dabje Generoo, the Yero Bunghima. No? Dola Eri, kiss us. จองลาได้เฉยมาเราจองเนี่ยดูได้ดูได้จองเนี่ยတွေ့ရအဲ့จองเนี่ยดูได้ไอ้ဒီအုပ်စုကဘာတွေ့တွေလဲဆိုတော့တချို့ကကြတော့အများយ៉ាងလို့လိုက်ရတချို့ကကြတော့ဘာရဲ့မဟုတ်ဘူးအနုပညာရှင်ထဲမှာဆိုလို့ရှိရင် လုံးတယ်လူရှိတယ်အဲတကယ်မိုးရေရေနေနဲ့မုန်တိုင်းနေနဲ့ဖြတ်ပြီးတော့ရေစံလေစံကိုဖြတ်ကျော်ပြီလဲဆိုတော့တချို့ကအဲ့ဒါမရှိတော့ပြတ်သွားအရင်တော့ကသူတို့ကသူတို့လောက်ရေးရင်တာသူတို့ပဲရှိတယ်ထိတ်လို့တော့မနိုင်เนาะထိတ်လို့တော့မနိုင်တကယ်တကယ်မုန်တိုင်းဖြတ်ပြီးလဲဆိုတော့သူတို့မတွေ့တော့เนาะအထူးသဖြင့်တော့အနုပညာရှင်တွေကြားထဲမှာထင်ထင်ရှားရှားသိသိသာသာတွေ့နေတယ် ဆိုတော့အဲ့ဘလိုတွေဖြစ်မလဲဘသူတွေဖြစ်မလဲဗျပြီးသူတွေကွန်မန့်ရေးကြည့်ပါအောင်ကြောင်းတဲ့သူတွေအနုပညာရှင်တွေခုနကကြားတဲ့သူတွေအနုပညာရှင်တွေကျွန်တော်ကအနုပညာရှင်တွေကိုဟိုက်လိုက်လုပ်တာသူတို့ဒီတကယ်ကိုပြီးသူကချက်တယ်နောက်ကကျွန်တော်အောင်မြင်နေတယ်အဲ့ဂျားတွေကအမှန်တရားအတွက်ကိုဒုက္ခဆင်းရဲခံပြီးတော့ကျွန်တော်တို့ကြံ့ကြံ့ခံပြီးတော့ပြီးသူနဲ့အတူရက်တီရဲတဲ့တတ်တိ ဆုံးလုံးဆုံးစားမှုဒါတွေကိုကျွန်တော်တို့အတိအမှတ်ပြုကြတယ်လို့ကျွန်တော်ဒါကိုသင်စားပြောရတယ်ဖြစ်တယ်။ဥပမာဆိုပြဟိုမင်းမော်ကွန်းတို့နော်ကိုပေါ့နာဂျီအများကြီးပါပဲနော်ဖိုးဖိုးကြီးအများကြီးပါအများကြီးပဲအများကြီးမှအများကြီးပဲနံပါတ်တွေကရွတ်လို့မကုန်နိုင်ပါဘူး။ပြီးတွင်းကအနုပညာရှင်တွေဆိုရင်တော့ကျွန်တော်နာမည်မရွတ်တော့ပြီးတွင်းမှဖြစ်တယ်နော်။ဆိုတော့အများကြီးပဲကျွန်တော်တို့အားတက်ရပါတယ်။အားတက်
ကျွန်တော်ရဲ့အကြောင်းကြောင့်အရေးရာဒီရှိမှာဆိုလို့နာမည်ထုတ်မပြောတော့သူတို့ကြီးခွန်အားတွေဖြစ်စီเนาะအများကြီးတော်လိုင်းရဲ့အတွက်ကိုအကျိုးရှိအောင်လုပ်ပေးနိုင်တဲ့တကယ်တရေကောင်းနေအဲ့ဒီအမှမှာအမျိုးသမီးတွေကြတော့ကျွန်တော်ပို့ပြီးတော့ခွန်အားဖြစ်ရအဲ့အမျိုးသမီးတွေမှာမှာသူတို့ရဲ့မွေးသက်ကလေးကိုကြည့်လိုက်တော့ရှင်းဆက်ရှင်းနောက်ပိုင်းမွေးတာလေးအဲ့တော့ကျွန်တော်ရဲ့အနာဂတ်အတွက်
ni jar. Ado, jian li di, kwa tai ni bo ma di. Kuna la jane du de, chano lo jian zi di, miyo zet de di ko, jibi do, chano tengan za yu ba, nang da ya ba. Ado, kong a yu ba. Ado, tati shi ba lo, chano ni ne, di ne ya ni, te bja jane, ado kuna la jane du de, andu pinyan a shene ya, padu re pye ma le bja. Nama li di bi du re, cha ye ji ba. E chano ta bi do, chano hen li bi me. Tachoga, no, let dong jong la tau ne. Tachoga jaro ayya ni bido bobyan bi bima, no. Tachoga jaro lo ngwa gu, asa gadeya gu, let dong jong no lama tau yere zi gui, no. Tachoga jaro let dong jong no ye no tau gede, na do, bobyan bi jang ma re gui le shi le. Raya jang ni bo, jaro lu jang ni bo. Chano solo jana ga, jang ni du do lu miha bo, no. Lu re ma le shi le, no. Lupa lemah leh sih. So, nubi ni asyik ni ada bodi darah. Eh, ini dia mah. Tercuaca ro, lomba gu zgarang tu koma mah. No, lomba gu bidu bagal leh mah jadi,
မယက်တီတာမှလူတို့ရဲ့ရှေ့မှာလည်းမယက်တီတလို့နောက်ွယ်မှာတော့မယက်တီရတဲ့အမှုပညာသမားအမိခံလူကြောင်နေရှိတယ်ဆိုတော့ကျွန်တော်ပြောချင်တာကြောင်နေတူသောအမှုပညာတွေရှိတယ်ဒါမျိုးတွေကတော့နောင်နောင်လာလက်တန်သောအနာဂတ်ကာလတွေပြည်သူတွေအနေနဲ့ကအမပိသိနော်တပိတ်လည်းမောက်တယ်အဲ့လိုပုဂ္ဂိုလ်တွေကတော့ဘာသာလဲဆိုတော့အနည်းဆုံးပြလက်လေးသုံးချောင်းတော့မှမထောင်ရဲဘူးထားတော့လက်လေးသုံးချောင်းတော့မှမထောင်ရဲလို့နောက်ွယ်မှာကူညီတယ်ဆိုရင်တော့ကျွန်တော်တို့နားလည်ပြီးလို့ရနော်နောက်ဒါပြဒါခရိုနီမှာလည်းပါနောက်ပတ်သက်ရှိအတိုင်းဝိုင်းနေတယ်မှာလည်းပါနော်စားသောက်ဆိုင်ပိုင်ရှင်အစားပေါ့နော်ကျွန်တော်တို့လက်သုံးချောင်းထောင်ရုံနဲ့ကျွန်တော်တို့ကတာဝန်ကမပြီးသွားဘူးလीနော်ကျွန်တော်တို့တွေတကယ်ကိုကျွန်တော်ရဲ့နောင်ရင်းအနာဂတ်တွေစိတ်အေးဖို့လို့အတွက်ကျွန်တော်မြန်မာပြည်ကြီးမှာကျွန်တော်မျိုးဆက်တွေအတွက်ကျွန်တော်တို့အလုပ်တွေလုပ်ကြဖို့လိုတယ်တိုက်ပွဲတွေဝင်ကြဖို့လိုတယ်အဲ့မှာကိုကိုတိုင်းတော့မပါနိုင်တော့မှပါနေတဲ့သူတွေကိုထောက်ပို့ရဲဖို့လိုတယ်အနည်းဆုံးပြ CDM ကိုလှူရဲဖို့လိုတယ်ကူရဲဖို့လိုတယ်နော် CDM ကိုနော် CDM ကိုနော်ကျွန်တော်တို့လက်နက်ကိုက်ဒေါ်လာရေးတာမဟုတ်သေးဘူးနော်စီဒီအမ်သမားတွေကိုကူရဲဖို့လိုတယ်အဲအရာကိုမလုပ်ရဲဘူးဆိုရင်တော့ဒါတွေကတော့ကြောင်နေတူသားလူများလို့ပဲကျွန်တော်တို့သတ်မှတ်ပါနော်အဲ့တော့ဗျာအမှုပညာရှင်တွေထဲမှာဆိုရင်တချို့ဗျာနော်သူတို့ရဲ့နော်သချင်းတို့ရုပ်ရှင်တို့ဗျာပြခဲ့ဘူးတာရှိနေရှိမှာပေါ့နော်တချို့ကြတော့လေ talent show တွေမှာဒိုင်လုတ်ဖူးရင်လည်းလုတ်ဖူးမှာပေါ့တချို့ကြတော့လေ TV chat show တွေဘာတွေမှာပါဘူးရင်လည်းပါဘူးမှာပေါ့နော်တော့ဒီလိုပုံပုံတွေကတော့ပါတဲ့အခါမှာနားပြီးတော့ပူတဲ့အချိန်ကျရင်ထွက်ပြေးတတ်တဲ့ကြောင်နေရဲ့သဘာဝနဲ့တူတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကြောင်နေကြောင်တော့သိမှာပေါ့နော်ကျွန်တော်တို့ဒီမြန်မာတွေမှာပြောလို့ရှိတယ်ရှေးအစဉ်လာစကားတည့်ရရှိတယ်ကြောင်နေဟာတဲ့เนาะအိမ်ကตาရလို့ရှင်လာတယ်တဲ့เนาะဘယ်ရောက်လို့ရောက်လာမှမသိလာတယ်ရောက်လာရောက်လာပြီးတော့အိမ်မှာတမြောင်မြောင်နဲ့ပေါ့ဗျာเนาะအမီလေးထောင်ပြီးတော့ချစ်စပွဲလေးပေါ့เนาะကြောင်ပြန်လုံးဆိုတာလည်းရှိတာပေါ့ဆိုတော့လာပြီးတော့နေရာတိုင်းမှာသူ့မျက်နှာပဲကြောင်ကနေရာနဲ့မှာရှိတယ်เนาะလာပြီးတော့လုတ်တယ်ပေါ့ဗျာနေတယ်ပေါ့ဗျာစားတယ်ပေါ့ဗျာအေးအဲ့ဒီအိမ်ရှင်ကနေမကောင်းဘူးဆိုရင်အဲ့ဒီအိမ်ကပူပြီဆိုရင်ပူပြီဆိုရင်အဲ့ကြောင်ကြီးကကြက်ပြက်ငက်ပြောက်ပြောက်တော့အိမ်ရှင်တော့မသိတော့เนาะအဲ့လိုမျိုးပြောကြတဲ့ဟာရှိတယ်ပြည်သူတွေလည်းကြားဘူးမှာပေါ့เนาะကြားဘူးမှာပေါ့ဆိုတော့အဲ့တော့ခုနလိုအမှုပညာရှင်မျိုးကြတော့ကြောင်နေတူတော့အမှုပညာရှင်လို့ပဲကျွန်တော်ပြောရမှာဘာကြောင့်လဲဆိုတော့ตายานี่ในไอ้เฉยมาတော့နိုင်ငံသားအသီးသီးကနေပြန်ရောက်လာပြီးတော့စစ်မီးတွေတောက်ပြီးတော့တိုက်ပွဲဝင်ရမယ်လဲဆိုတော့နောက်ခွေရလဲမပါရဲပေါ်တင်လက်လက်သုံးကြောင်းတော့တခါမှမထောင်เนาะနိုင်ငံရက်ချမ်းမှာရောက်နေတာတော့မှเนาะပတ်စံကောက်တာလဲမပါလက်သုံးကြောင်းလဲမထောင်နောက်ခွေရနေကူညီပေးပါဆိုလဲမကူညီပေးရဲမကူကူညီပေးခြင်းနဲ့စန္ဒမရှိအဲ့လိုပုဂ္ဂိုလ်ကတော့ကြောင်နေတူသွားအနုပညာရှင်များကြောင်နေတူသောလူများလို့ပဲပြောရမှာပဲเนาะဆိုတော့ဒါမျိုးတွေကတော့အနုပညာရှင်ဆိုရင်တော့ဗျာတပိတ်မောက်တင်တာပေါ့ဗျာစီးပွားရေးလုပ်ငန်းဆိုလို့ရှင်လဲဒါတွေကတပိတ်မောက်အောင်ပါဗျာเนาะ social punishment လို့ဟာမျိုးတွေပေါ့เนาะလုပ်တင်တာပေါ့ဆိုတော့ဒါမျိုးတွေရှိအဲကျွန်တော်နောက်တစ်ခုအဲ့မှာမှတောကြောင်ဟာအဆိုးဆုံးမြတ်အဲ့တောကြောင်ဆိုတာကခုနကတိုင်းပြည်ကဒုက္ခရောက်နေပြည်သူတွေเนาะကျွန်တော်တို့ဒုက္ခအရန်ရောက်နေတဲ့အချိန်မှာသူတို့ကထကြွအဲလူဆိုးတွေသခိုးတွေပေါ့ဗျာเนาะသူတို့ကတောကြောင်နေပေါ့เนาะသူတို့တွေကအဆိုးဆုံးပေါ့เนาะအဲ့ဒါတောကြောင်နေဆိုတော့နောက်တစ်ခုကတော့ကြွနေသူတွေအုပ်စုသူတို့ကတော့ဖြည့်ဆည်းရေးသမားတွေเนาะသူတို့ကပြည်သူတွေပြက်စီးတာလဲကြိုက်တယ်เนาะဘလောက်ပြက်စီးတယ်ပြက်စီးတယ်သူတို့နဲ့မဆိုင်ဘူးเนาะကိုယ်တိုင်လည်းဖြက်စီးတယ်เนาะဖြက်စီးခြင်းကိုလည်းအားပေးတယ်
No, arah dia jual di bawah dia. No, arah dia tu dalam tu objek tu. No, arah di bawah dia. No, aku tu ini. Lain dah masuk lusi, jono cari dari ni ya semua. Luzolu mai di. No, kena jual di ni bau miro. Ujian jual lu lek hola. No, jual di ni bau miro. Saya jual ziru. Dia pun yang ni. Yang miro siapa bawa ni? Yang na. Yang ni pilih kerja balu lek. Kena jual di. Ye dia. No. Ye kuih ribu dia, no? Di kau nega ay, sewa dona lugu, pemilang gunye de, no? Ado guna ga ye kuih ri, se kuih ri netu, nak gua ni ayokai bu, nak he ni de guna ga, toja, cua netu de kau ni, no? Pidu ya biasi le, biasi de, biasi mule, abi de, alu kau muri le, cua ya, no? De toja le, nubi ni ang, dama mikan cua de, bobja, no? Ay kau ni ado di ma bobja. Negoraya ulungan, letu nyal thang ni ulungan mabau. Papa di ni, boma, no, dah nyuri ya ro, dasa boja. Nama biye naga ma, lungan aku, no, ni am yadeng, masih deng. Pidu re dilaga ro jenaruri, adai re ma, matam. Dilo matabi ro bedoma, kumalo ji, no, tujuh ma suri zia masih suraga. Jenaruri di nengai kisar kuli amu. Anubinya lebih mahal, sibuai lebih mahal. Aku umbar aja. Aro jenaruh nangai lebih mahal solusi le. Tujuh mah suri ziam, sibu. Jenaruh natang nasi te, nabai. Februari la nasi, Februari natang nasi te, Februari la daya ni. Tapi anakku lu yudwar ecian isabiro. Nyamabi mah, lawa lawa lawa. Tujuh song suri lansen sura. Sete se osume peluma macamai. Amiota apa jalan, tiada isuale, belum apa macam ni. Entah one condition, tercari apa macam ni. Orang kah balai suruh, di kau ni lana cari cuci. Di kau ni lawan ku total surrender lobila, terus tadi luar golong lana de cari la. Aje jalur sih, no lana cah, no arah suruh sih, jenaru cime lana cah rau jenaru lakam. Dama mohi no jenaru. Amiota apa jalan tu mungkin esok. Di kau ni lusa kan nama lagi. Di kau ni di kue ni je deh. Dah jam lo turun ni jenarun ni. Tuai song suri esok ada lama masih u. Macam mana aku? Amiota apa jalan tu mungkin esok ni. Kau si awal ni di kau ni palu mian. Arah aku telan ni duri macam mian di le. Pidu yang tu, bau yang tu macam apa je deh. Dah bego arah aku. Si rantok la ni duri di le. Jenarun dolai ima. Ada pidu arah duri aku. Tiada apa macam je deh. Jenarun ni tema. Tangjian ni deh, no jenaruh mesti apa sih? Nista, cingu kaniyare, tangjian kaniyare, jenaruh ye azan ni tu ye kau ni bawa, tuh apa kau cipta deh? Tapi jenaruh dua tahun ni deh ma, ada bintai bawa ni deh, jenaruh ye PDF ni, LDF ni, ni apa dia jari? Tanya dah lana kerja buat ni bawa, tuh apa kau cipta deh? Tadi aku lo jenaruh di dialogue kore, tuh susun aje, lama macam ni aku, no national reconciliation lo kore. Tiga orang ini beloma beloma, muda pelan itu dia itu, jenjah se itu, bahasa ini mah jenaruh macam ni. Jenaruh di tiga orang ini lama atau amnipjau jenaruh ka, siapa mah yang macam ni? Solution tu kuga tiga orang ini total surrender, lama go, lana cha, niaknya me, showbiya me, dua orang me, dah mana jenaruh macam ni? No dah go le jenaruh jenaruh, tempat jenaruh. So lah jenaruh. Ni gongcheng na yau la bibo, no? Biga ni bibo. So lo, dhane chano, no, nyema bina bada bia, no, bidu re, segun zare, tadhema, no, arali, na ku dongu la gu chano bidu re, tem jajan. Pada ma chaku ga, no, nyema bima, no, swain gomu ni jiri ga, twa gomi, no, mea lai jamba sita, dikau ne go, di ma ma piubu, aro, dikau ne ne dudu, twae bido, aloma lagu. Naruku chano tem jajana ga, Jenaruh gabama, nak gula tak gabama, no UNGP surah sini, United Nation Guiding Principle. Ari mah bahagian yang berada biro lesro on business and human rights, no siapa yang logai jene, no naga jauh lukui UNGP surah Guiding Principle sini, no soro ada aga bahagian lesro, jenaruh di siapa yang longan di jauh lukui ini, somba jen, tiba jen. So arahari mepsi awalu, nengen dega komuniji, nengen dega asuwari, no jenaruh ambioda asuwari, alunga, no due diligence sure, no dekhe gyusai biro,
ကြိုတင်ကာကွယ်ခြင်းထိမ့်သိမ်းခြင်းပြန်ပြီးတော့ကုစားခြင်းဆိုတာတွေကိုကျွန်တော်တို့လုပ်ရတယ်အဲ့ဒါကိုလုပ်ရမယ့်တာဝန်ရှိတယ်ဆိုပြီးတော့ကုလသမဂ္ဂကပြဋ္ဌာန်းထားတယ်အဲ့တော့နိုင်ငံတကာကုမ္ပဏီကြီးတွေမြန်မာပြည်မှာလာပြီးတော့စီးပွားရေးလုပ်ကင်လို့ရှိရင်အဲ့ဒါနဲ့ညီတယ်တကယ်လို့ပတ်စံကို MOGU ကိုလွှဲပေးမယ်ဆိုလို့ရှိရင်လည်းအဲ့ဒါနဲ့ညီလိမ့်ဒါနဲ့ပတ်သက်ပြီးတော့ဥပဒေပညာရှင်ကြီးတွေရှိပါတယ်နော်စီနီယာကြီးတွေရှိပါတယ်ဒါကိုကျွန်တော်တို့နိုင်ငံတကာဥပဒေနဲ့ပြန်လည်ညှိနှိုင်းသုံးသပ်ပြီးတော့เนาะဒါကိုကျွန်တော်တို့ကုလသမဂ္ဂလိုဟာမျိုးเนาะကမ္ဘာနိုင်ငံအသီးသီးကိုကျွန်တော်တို့လှမ်းပြီးတော့ပြောသင့်တယ်မင်းတို့ကောင်တွေဒီလိုလုပ်လို့ရှိရင်တော့မင်းတို့ဒီကုလသမဂ္ဂရဲ့ပြဋ္ဌာန်းထားတဲ့ဟာတွေကိုချိုးဖောက်ရရောက်မယ်မင်းတို့လုပ်တဲ့စီးပွားရေးလုပ်ငန်းကငါတို့ပြည်သူတွေရဲ့လူအခွင့်အရေးတွေမကောက်ဂျီနိုဆိုက်တွေဖြစ်နေတယ်เนาะ crimes against humanity တွေဖြစ်တဲ့ဟာကိုအပြစ်အမြောက်ဖြစ်နေတယ်မင်းတို့ကိုယ်တိုင်ပါဝင်ကျူးလွန်သူတွေဖြစ်သွားမယ်ဆိုပြီးတော့ပြောတဲ့နေဒါကိုကျွန်တော်တို့ NUG ရဲ့လူခွေရေးဝန်ကြီးဌာနနိုင်ငံရေးဝန်ကြီးဌာနအပိပိဆိုင်ပုံပေါင်းဆက်သွယ်ဝန်ကြီးဌာနကုလသမဂ္ဂတရားရေးဝန်ကြီးဌာနเนาะဓာရီကအထူးသဖြင့်เนาะခုနကအမျိုးသမီးနဲ့ခလေးဓာရီကအမျိုးသမီးနဲ့ခလေးဓာရီကပိုပြောတဲ့နေလို့ကျွန်တော်အနေနဲ့ထင်တယ်เนาะပြောစီခြင်းတယ်ဆိုရင်လည်းပြောလို့ရတယ်မိသူမဆိုပြောလို့ရတယ်ဒါကိုလုတ်ပါလို့ကျွန်တော်အနေနဲ့တင်ပြခြင်းတယ်ဆိုတော့အဲ့လိုမရှိတော့တဲ့အချိန်မှာเนาะကျွန်တော်တို့ရုရှားစီကနေပြီးတော့ဆွေအမိကိုပြီးတော့ပေါ့ဗျာเนาะလောင်စာစီနဲ့ gas ကိုလိုချင်နေဆိုပြီးတော့တရင်တက်လာတယ်တွက်ရရတော့စက်တရီပဲတွက်ကြည့်တော့စက်မရှိအိန္ဒိယတော့မဟုတ် China ကနေဖြတ်ပြီးတော့ပိုက်တင်နေတော်ဘူးဆိုလို့ရှိရင်တော့ဒီကောင်တွေကသူတို့ကိုအာနာကိုဘလောက်ထိအောင်မြန်စိတ်ကူးရင်ဟာလည်းမသိเนาะဆိုတော့အဲ့ဒါကအကြံကုန်စားချက်တာပေါ့ဗျာမရောက်လိုက်စားချက်တာပေါ့เนาะစစ်ခွေးဆိုတော့အဲ့ဒါကိုကျွန်တော်အဲ့ဒါကိုတရင်တွေ့ရတယ်အဲ့ဒါကဖြစ်နိုင်ခြင်းမရှိဘူးနောက်တစ်ခုကဗာလဲဆိုတော့တရုတ်ပေါ့အဲ့ဒီခုနသတင်းကိုဘယ်ကနေတင်တာလဲဆိုတော့ South China Morning Post ပေါ့ဗျာအဲ့ဒီကနေတင်တာเนาะပထမသတင်းကရုရှားရှိရဆိုရင်နောက်တစ်ခုကကျတော့ Global Times ဆိုတာအဲ့ဒါတရုတ်ရှိရပဲပထမတစ်ခုကလည်းတရုတ်အာဘော်တွေပဲအဲ့ဒါကမြန်မာနဲ့တရုတ်ပြည်နဲ့ပေါ့ဗျာရထားလမ်းဆက်ဆက်ပြီးတော့လှုပ်လိုက်တဲ့အတွက်မန္တလေးအထိကိုရထားတွေရောက်တော့မယ်ဆိုတဲ့ပုံစံမျိုးသူကအင်္ဂလိပ်လိုရေးထားတာဒါပေမဲ့အဲ့ဒါကိုသတင်းချာမဖတ်လို့ရှိရင်နားလည်မှုလွဲနိုင်တယ်နားလည်မှုလွဲနိုင်တဲ့အတွက်ကျွန်တော်ဒါကိုတင်ပြခြင်းနဲ့မန္တလေးအထိကယထာထိုက်ရဲ့မရောက်သေးပါဘူးเนาะဆိုတော့မြန်မာပြည်မှာသုံးတဲ့ယထာလန်အခြေဝန်းနဲ့เนาะတရုတ်ပြည်မှာသုံးတဲ့ယထာလန်အခြေဝန်းကလည်းမတူဘူးเนาะဆိုတဲ့အခါကျတော့ကျွန်တော်တို့နောက်ကမ္ဘာနိုင်ငံတွေအသီးသီးမှာတနနိုင်ငံတစ်နိုင်ငံကိုယထာလန်ကိုအဲ့ဒီအခြေကိုမတူအောင်တမင်တကာလုပ်ကြတယ်စည်ရင်းအမြင်နဲ့ပေါ့ဗျာเนาะအဲ့တော့အဲ့ဒါလည်းမရောက်သေးပါဘူးဆိုတော့ဘီသူတွေအနေနဲ့အရန်ကြီးစိုးရိမ်မှာစိုးလို့ပါဆိုတော့ तू ကသူ့နေထဲမှာ तू ရောက်တဲ့နေရာကိုရောက်တယ်အဲ့ဒီမှာကားနဲ့ကဲ့မှာဖြစ်ပါတယ်เนาะဆိုတော့နောက်တစ်ခုကတော့ Bangkok Post မှာเนาะရေးထားတဲ့ဟာပေါ့เนาะအဲ့တယောက်ကတော့ Maruzuki လာမသိဘူး तू ကတော့ကျွန်တော်တို့လူသားချင်းဆိုင်ရာအကူအညီတွေကို cross border ပေါ့ဗျာနိုင်ငံဖြတ်ကျော်နဲ့ပေးသင့်တယ်ဆိုတော့ तू ထောက်ခံပြီးရေးထားတာတွေ့တယ်ဒါကတော့ဖြစ်သင့်တယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လူငယ်ပြန်ဝင်ကြီးရောကျွန်တော်တို့ NUG အစိုးရကောကျွန်တော်တို့ cross border ပေါ့ဗျာ TBC လို့အဖွဲ့တွေရှိတယ်เนาะနောက်တစ်ခါကျတော့ NGO CS ဆိုနေချိတ်ဆက်ပြီးတော့ဒါကိုအလေးပေးပြီးတော့လှုပ်ဆောင်သင့်နေဒါကိုတော့ကျွန်တော်တို့ကြိုးဆိုတယ်ဆိုတော့ကျွန်တော်အနေနဲ့ပြောချင်တယ်တရင်ကောင်းအနေနဲ့ကတော့ကျွန်တော်တို့ကြောက်ကြီးနဲ့မုံမှာပကိုးမှာเนาะပကိုးညောင်လေးပြခရိုင်မှာ KNU တက်မှာသုံးကအုပ်ချုပ်ရေးတွေကိုစလုပ်နေပြီဒါကကျွန်တော်တို့ရဲ့အောင်ပွဲတွေဖြစ်တယ်เนาะကျွန်တော်တို့ကရင်ညီနောင်တွေရောကချင်ညီနောင်တွေရောရခိုင်မှာဆိုလည်းကျွန်တော်တို့တွဲလိုက်ပါတယ်တိုက်ပွဲတွေဖြစ်ကုန်ကျွန်တော်တို့နေရာနဲ့မှာမင်းအောင်လံကိုဝိုင်းပြနေတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေကလည်းနေရာနဲ့မှာမြေပေါ်မြေအောက်နီလန်ပေါင်းစုံနဲ့တိုက်ပွဲဝင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့အရေးတော်ပုံကြီးကလက်တကန်းကိုရောက်လာပြီအောင်မြင်မှာမလွဲဧကန်ဖြစ်တယ်အရေးတော်ပုံမုတ်ချအောင်နေပြီ